มิงลาวาดีนี่มารอเปียงบูละผัดตกเลตกซามะเนาะเออเปียงบูโหยินซองปยอกบามะเปียงบูปยอกเนี่ยเฉยมาคอบีเนี่ยคันจินตีโหละลีทามะเนาะเปียงบูปยอกตายาบีโซเปียงบูเลริโชยมะเปียงบูฉุยปี้บีซอยเนาะละผัดซาตกดอมะเนาะกอบีคั้นจินทีละผัดแท้แม้ปี้รู้ရှင်เหยอตีเซ็งลีริโอหญ่ปี้รอแท้แม้เนาะปี้เนาะสีแท้บาแม้ซีแท้ပြီးရင်တော့ငံမြိုင်แท้မယ်เนาะချုံမုတ်ကြိုက်လို့ရှင်ချုံမုတ်แท้ပါပြီးရင်ခုနချွေထားတဲ့ပြောင်မှုလေးတွေကိုแท้မယ်ပြီးရင်တော့နေပါမယ်เนาะလက်ကိုတခြားဆေးထားပါတယ်ရှင်ပြီးပြီဆိုရင်နှမ်းတို့ပဲတို့ကိုကြိုက်ထည့်လို့ရတယ်ဒါပေမဲ့အခုကတော့ကြက်သွန်ကြော်လေးပဲထည့်ပြီးတော့တုပ်ထားတာပါအခုဆိုရင်ထမင်းပြူလေးနဲ့စားလဲကောင်းတယ်ဒီတိုင်းနဲ့စားလို့ကောင်းတယ်အရသာရှိတယ်ပြောင်းမှုလက်ဖက်တုပ်လေးရပါပြီเนาะအားလုံးပဲအိမ်မှာလှုပ်ရှားကြည့်ကြเนาะကျေးဇူးများဤတမားရဲ့ရှင်